အစစ်နဲ့အပတ်ခံခဲ့ရတဲ့မလေးရှားနာမည်ကျော်ဘောင်းသမားမလေးရှားနာမည်ကျော်ဘောင်းသမားတူဖြစ်တဲ့ Faisal Harlin ဟာမေလ9ရက်နေ့ကလမ်းပေါ်မှာအစစ်နဲ့အပတ်ခံခဲ့ရပါတယ်ဒီသတင်းကမလေးရှားဘောင်းလောကအတွက်တုံ့လုံးစရာဖြစ်ခဲ့ရပြီးပြီးခဲ့တဲ့သတင်းဘက်ကလည်းမလေးရှားလေယိုစင်အက္ကာဟာရက်ရှိလဲလမ်းပေါ်မှာဒုံနဲ့အရိုက်ခံခဲ့ရပါတယ်မလေးရှားလေယိုစင်တွေဘာကြောင့်တိုက်ခတ်ခံရလဲဆိုတာကိုမလေးရှားဘောင်းလောအဖွဲ့ချုပ်ကရဲတပ်ဖွဲ့နဲ့ပူးပေါင်းအဖြေရှာနေပြီးကစားသမားတွေလုံခြုံရေးအတွက်အစီအစဉ်တွေဆောင်ရွက်နေပါတယ်ဖိုက်ဆယ်ကိုလမ်းပေါ်ကအမည်မသိစိုက်ခဲသမား2ဦးကယူချက်ရှိရှိနဲ့အစစ်နဲ့ပတ်ခဲ့တာကို CCTV မှတ်တမ်းတွေအရလဲမြင်တွေ့ခဲ့ရပါတယ်အစစ်နဲ့အပတ်ခံခဲ့ရတဲ့အတွက် Faisal ဟာမျက်နာနဲ့ခန္ဓာကိုယ်မှာဒဏ်ရာအနည်းငယ်ရခဲ့ပြီးအရန်ပြင်းထန်ခြင်းမရှိတာကကံကောင်းတယ်လို့ဆိုရမှာပါ။ဆီလန်ကောကစားသမား Faisal ဟာမြမလေးဦးစင်ကစားသမားဟိန်းထအောင်ရဲ့အသင်းပေါ်ဟောင်းတူဦးလည်းဖြစ်ပါတယ်။